Unit 14 Helen Keller Part 1 Appended On 27th June 1880 1880 John La Nasakonema A baby girl was born to Captain Arthur Keller and Captain Arthur Keller and Kate Keller in Tuscumbia Muma Alabama Pinedega The proud parents named their daughter Helen Sobiro. She was a happy baby. She was also very intelligent. At 6 months, she could even say Wawa for water. Wawa Sobiro. In January 1882, Zanwai Lama, Helen almost died of Helen a mysterious illness. Her parents were relieved when the doctor finally told them You are very lucky parents. She is going to live. But shortly after the doctor left, Mrs. Keller saw a strange look in her baby's eyes. She called to her. Mrs. Keller, Helen Liu Koji. Helen Subira. She then, I know Mrs. Keller screamed for Nidambao or Colide. Her husband took him. Captain, come quickly. Captain, look at Helen. Helen Liu Jiwao. Before he arrived, Captain Mayakema, he heard to Jalade. Her cry, Mrs. Keller She can't see or hear. Helen Liu Mamina My baby, Naya Kalilido, is blind and deaf. Helen's world, Helen's Lie Lokaya, was a dark and silent place. She became Helen Lia Pilagere, a very difficult child, a young Kalidia to live with. She ran about the house, doing whatever she wanted to Lochana Bamsu. She became angry and violent very easily and drew things onto the floor or at other people. She fought with other children and sometimes hurt them through Najiao looked at it. Helen was almost a wild child, a young cyclid. No one could control her. The Kellers, didn't know what to do. They needed help. In February 1887, February Lama, Captain Keller contacted
the Parkins Institute Parkins တက္ကသိုလ်ကြီးနဲ့ for the blind မျက်မမြင်တွေအတွက်ဖွင့်လှစ်ထားတဲ့ in Boston မြို့မှာ he asked သူကတောင်းဆိုခဲ့တယ် the director of the institute တက္ကသိုလ်ကြီးရဲ့ညွှန်ကြားမှုကို for help with Helen လေးနဲ့ပတ်သက်တဲ့အကူအညီအတွက် the director of the institute တက္ကသိုလ်ကြီးရဲ့ညွှန်ကြားမှုက spoke to ခေါ်ယူစကားပြောဆိုခဲ့တယ် a young woman မိန်းမပြူလေးတစ်ယောက်နဲ့ called Annie Sullivan လို့ခေါ်တယ် he told Annie သူက Annie ကိုပြောပြခဲ့တယ် about Helen လေးနဲ့ပတ်သက်လို့ and ပြီးတော့ asked her သူမကိုမေးမြန်းခဲ့တယ် if she would like to become သူမဖြစ်ချင်သလားလို့ Helen's teacher Helen လေးရဲ့ဆရာမ the director explained ညွှန်ကြားမှုကရှင်းပြခဲ့တယ် Helen is a very intelligent child Helen လေးကအရန်မှတ်ဉာဏ်ကောင်းတဲ့ကလေးတူပါ but ဒါပေမဲ့ she has no language သူမမှာဘာသာစကားမရှိဘူးစကားမပြောတတ်ဘူး there's a treasure ရတနာဓမ္မတော့ရှိတယ် inside her Helen လေးရဲ့အတွင်းသရုပ်မှာ that needs to be opened ဖွင့်ထုတ်ပေးဖို့လိုအပ်တယ် and I think ပြီးတော့ဆရာထင်တယ် you can open it ဆရာမလေးအနေနဲ့အဲ့ဒါကိုဖွင့်ထုတ်ပေးနိုင်မယ်လို့ for her Helen လေးအတွက် part 2အပိုင်းနဲ့ Annie Sullivan ဆရာမလေး Annie Sullivan ကို was excited စိတ်လှုပ်ရှားပျော်ရွှင်စေခဲ့တယ် by the idea စိတ်ကူးစိတ်သန်းက of helping ကူညီပေးရမယ်ဆိုတဲ့ a deaf blind child မျက်မမြင်နားမကြားကလေးတစ်ယောက်ကို she agreed ဆရာမလေးကသဘောတူခဲ့တယ် to travel ခရီးထွက်ခွာဖို့ to Tuscumbia မြို့သို့ and ပြီးတော့ become Helen's teacher Helen လေးရဲ့ဆရာမဖြစ်လာဖို့ when she arrived at ဆရာမလေးရောက်သွားတဲ့အခါ the Keller house Keller မိသားစုနေအိမ်ကို she found သူတွေ့ခဲ့တယ် a very messy အရန်ကိုညစ်ပတ်ပေးရပြီး spoiled little girl ဆိုးသွမ်းလာတဲ့ကလေးမကို Helen grabbed Helen လေးကဆွဲလူလိုက်ပါတယ် Annie's suitcase Annie ရဲ့ခီးဆောင်တက်တာကို and immediately ပြီးတော့ချက်ချင်းပဲ began pulling စတဲ့ဆွဲထုတ်နေပါတော့တယ် everything အရာရာတိုင်းကို out of it တက်တာရဲ့အပြင်ဘက်ကို Annie took Annie ထုတ်ယူလိုက်တယ် a present လက်ဆောင်တစ်ခုကို for Helen လေးအတွက် from her suitcase သူမရဲ့ခီးဆောင်တက်တာတွေက it was a doll ၎င်းကအယုံမလေးတစ်ခုဖြစ်ပါတယ် then အဲ့ဒီနောက် using a special alphabet အထူးပြုလုပ်ထားတဲ့အခရာတစ်မျိုးသုံးရင်းနဲ့ she spelled သူမကစလုံးပေါင်းပြခဲ့တယ် into Helen's hand Helen လေးရဲ့လက်ထဲကို D-O-L-L doll D-O-L-L doll ဆိုပြီးတော့ I'm going to teach you ဆရာမသမီးကိုသင်ပေးမလို့ language ဘာသာစကားကို the door to the world လောကကြီးအတွက်တကပောက်နဲ့တူတဲ့ for you သမီးလေးအတွက် she told Helen ဆရာမလေးက Helen လေးကိုပြောလိုက်တယ် Helen grabbed Helen လေးကဆွဲလူပစ်လိုက်တယ် the doll အယုံမလေးကို and threw it ပြီးတော့၎င်းကိုပြစ်ပေါက်ပစ်လိုက်တယ် violently အယမ်းပြင်းထန်စွာ onto the floor ကျမ်းမြေပေါ်ကို and he tried and ကကြိုးစားပြီး to make her pick it up Helen လေးကိုကောက်ခိုင်းလိုက်တယ် but ဒါပေမဲ့ instead ကောက်ပေးရမယ့်စာ Helen kicked Annie Helen လေးက Annie ကိုကန်ပစ်လိုက်တယ် in the face မျက်နှာတဲ့တယ်ကို and knocked out ပြီးတော့ကျွတ်ထွက်သွားစေတယ် a tooth သွားတစ်ချောင်း at the dining table ညစာစားဝိုင်းမှာ that evening အဲ့ဒီညနေပိုင်းက Annie found Annie သတိပြုမိလိုက်တယ် that Helen was allowed Helen လေးကိုခွင့်ပြုထားကြောင်း to eat with her hands သူ့လက်နှစ်ဖက်နဲ့စားဖို့ and take food ပြီးတော့အစာတွေကိုနှိုက်ယူခွင့် from other people's plates
တခြားသူတွေရဲ့ပကံတွေတဲက Captain Keller explained Captain Keller ရှင်းပြခဲ့တယ် We can't have ဥတို့မှမရနိုင်ပါဘူး any peace and quiet ဘယ်လိုငြိမ်းချမ်းငြိမ်သက်မှုကိုမှ unless we give her ဥတို့ကခွင့်မပြုပေးရင် what she wants သူလိုချင်တာကိုဘာမဆို and he said and ကပြောလိုက်တယ် that's exactly the point အဲ့ဒါအဓိကအချက်ပါပဲ this child is spoiled ဒီကလေးကိုစိုးနေစေတယ် and he believed and ကယုံကြည်တယ် that Helen should learn Helen လေးကလေးလာသင်ယူသင့်တယ်လို့ good manners ကောင်းတဲ့အမှုအကျင့်တွေကို she tried ဆရာမလေးကကြိုးစားပြီး to stop Helen လေးကိုတားမြစ်တယ် from getting out ထွက်သွားတတ်ခြင်းမှာ of her dining chair သူ့ရဲ့ညစာစားဝိုင်းထိုင်ကုန်ကနေ but ဒါပေမဲ့ Helen fought back Helen လေးကပြန်ပြီးတိုက်ခိုက်တယ် then အဲ့ဒီနောက် Annie said to the family Annie က Keller မိဘနှစ်ပါးကိုပြောတယ် please leave me ကျေးဇူးပြုပြီးကျမထားခဲ့ပါ alone with her Helen လေးနဲ့အတူသီးသန့် I can't teach her ကျမ Helen လေးကိုသင်နိုင်တော့မှာမဟုတ်ဘူး anything ဘာလို့မှ if you just let her do ရှင်တို့ကအခုလိုသူ့ကိုလုပ်ခွင့်ပေးနေ whatever she wants သူ့လိုချင်တာကိုဘာမဆို part 3အပိုင်း 3 I stayed with Helen ကျမဟာ Helen နဲ့အတူနေခဲ့တယ် and asked the family ပြီးတော့ Keller မိဘနှစ်ပါးကိုတောင်းဆိုတယ် to leave the dining room ညစာစားခန်းထဲကထွက်သွားပေးဖို့ Captain Keller was angry with me ကျမကိုမကြည့်ဘူး but ဒါပေမဲ့ he agreed to go သူကထွက်သွားပေးဖို့သဘောတူခဲ့တယ် I forced Helen ကျမ Helen လေးကိုတအားနဲ့ခိုင်းခဲ့တယ် to sit in a chair ထိုင်ကုန်တစ်လုံးမှာထိုင်ဖို့ and eat from her own plate ပြီးတော့သူ့ကိုယ်ပိုင်ပကံထဲကိုစားဖို့ with a spoon ဇွန်းတစ်ချောင်းနဲ့ she was very strong Helen လေးကအရန်တတ်မှာ she kept knocking Helen လေးကကန်ပြီးတော့ထိန်းထားတယ် over her chair သူ့ရဲ့ထိုင်ကုန်ပေါ်ကနေ and throwing things ပြီးတော့ပစ္စည်းတွေကိုပစ်ပေါက်နေတယ် onto the floor ကျမ်းမြေပေါ်သို့ but finally ဒါပေမဲ့နောက်ဆုံးမှာ she sat and ate Helen လေးကထိုင်ပြီးစားခဲ့ရတော့တယ် her food သူမရဲ့အစာတွေကို on that first evening အဲ့ဒီပထမဆုံးညနေခင်းမှာပဲ Mrs. Keller ဟာ wasn't very happy with me ကျမကိုသိမချီဘူး Miss Sullivan သမီး Sullivan she said Mrs. Keller ပြောလိုက်တယ် I'm not sure အန်ဒီတော့စိတ်မချဘူး about your method of teaching သမီးရဲ့သင်ကြားပုံသင်ကြားနည်းနဲ့ပတ်သက်လို့ Helen လေးကို she ate with a spoon Helen လေးကဇွန်းတစ်ချောင်းနဲ့ဆက်တက်ပြီး and ပြီးတော့ folded her napkin သူ့ရဲ့လက်တော့ကိုခောက်တက်ပြီး I told her ကျမ Mrs. Keller ကိုပြောပြတယ် My Helen ငါရဲ့သမီးလေး Helen က folded her napkin သူ့ရဲ့လက်တော့ကိုတော့ခောက်တက်ပြီး ဟုတ် said Mrs. Keller ပြောလိုက်တယ် She couldn't believe her ears Mrs. Keller သူ့နားထောင်သူမယုံနိုင် The next day နောက်တစ်နေ့မှာ I told Helen's father ကျမ Helen ရဲ့အဖေကိုပြောခဲ့တယ် I can't do anything ကျမဘာလို့မှမလုပ်နိုင်တော့ပါဘူး with Helen လေးနဲ့ပတ်သက်လို့ unless I have her ကျမ Helen လေးကိုမရခဲ့ရင် all to myself အားလုံးကိုကျမချေကျမလက်နဲ့ I want her ကျမသူ့ကိုဖြစ်စေချင်တာ to depend on me ကျမအပေါ်မှီခိုဖို့ for her food သူမရဲ့အစားအသောက်တွေ her clothes သူမရဲ့အဝတ်အစားတွေအတွက် everything အရာရာတိုင်းအတွက် then I asked him အဲ့တော့ကျမ captain ကိုမေးမြန်းခဲ့တယ် if Helen and I could live Helen ရဲ့ကျမတို့
အတူနေခွင့်ရနိုင်မလားလို့ alone တည်တဲ့ in the guest house အဲ့ဒီဟာထဲမှာ in the Keller's garden Keller မိသားစုဥယျာဉ်ထဲက he wasn't happy ကပတင်ဟာစိတ်မကြည် with the idea ကျမရဲ့စိတ်ကူးနဲ့ပတ်သက်လို့ but ဒါပေမဲ့ he agreed သူကသဘောတူခဲ့တယ် he said ကပတင်ကပြော that ဆိုတာကို Helen and I could live Helen လေးနဲ့ကျမဟာနေနိုင်တယ်လို့ in the guest house အဲ့ဒီဟာထဲမှာ but ဒါပေမဲ့ only for 2 weeks နှစ်ပတ်လောက်ပဲ 2 weeks နှစ်ပတ်ထဲလား I thought ကျမတွေးနေတယ် that's a very short time ဒါအရန်တူတောင်းတဲ့အချိန်ပဲ to perform a miracle တဘာဝလုံးကိစ္စတစ်ခုဆောင်ရွက်ဖို့ in the guest house အဲ့ဒီထဲမှာတော့ I had ကျမရရှိခဲ့ပါတယ် complete control အပြည့်အဝထိန်းချုပ်ခွင့် over Helen လေးအပေါ်မှာ one day တနေ့မှာ I remember ကျမသတိရပါတယ် she wanted Helen လေးကစားကြတယ်ဆိုတာကို a piece of cake ကိတ်မုန့်တစ်လုံး I said ကျမပြောလိုက်တယ် okay Helen လေး if this is ဒါဖြစ်တယ်ဆိုရင် what you want မင်းလိုချင်တဲ့အရာ there's a word စကားလုံးတစ်လုံးစီရှိပါတယ် for it ၎င်းအတွက် I spelled ကျမစလုံးပေါင်းပြခဲ့တယ် into her hand Helen လေးရဲ့လက်ထဲကို C A K E cake C A K E cake ဆိုပြီးတော့ then အဲ့ဒီနောက် I said ကျမပြောလိုက်တယ် when you understand မင်းလေးနားလည်လာတဲ့အခါမှာ that ဆိုတာကို there's a word စကားလုံးတစ်လုံးစီရှိတယ်ဆိုတာကို for everything အရာတိုင်းအတွက် the world ဒီလောကကြီးဟာ will be yours မင်းလေးရဲ့လောကကြီးဖြစ်လာလိမ့်မယ် the 2 weeks အဲ့ဒီနှစ်ပတ်ကာလဟာ past ကုန်လွန်လာခဲ့ပြီ on the last morning နောက်ဆုံးနေ့ရဲ့မနက်ခင်းမှာ Mrs. Keller spoke to me Mrs. Keller ကျမကိုပြောတယ် Miss Sullivan သမီး Sullivan your eyes သမီးရဲ့မျက်လုံးတွေက look very tired ကြည့်ရတာအရန်ပင်ပန်းနွမ်းနေပုံရတယ် she said Mrs. Keller ပြောလိုက်တယ် why don't you rest သမီးဘာဖြစ်လို့အနားမြူတာလဲ we are very happy အန်တီတို့ကအရန်ကိုပျော်ရွှင်နေရပြီ with all အားလုံးနဲ့ပတ်သက်လို့ that you've done သမီးပြုလို့ဆောင်ရွက်ထားတဲ့ for Helen လေးအတွက် she's a different child Helen လေးကအရန်နဲ့မတူတော့ဘူး she's different Helen လေးပြောင်းလဲသွားပါပြီ I said ကျမပြောလိုက်တယ် she has manners Helen လေးမှာအမူအကျင့်ကောင်းတွေရှိလာပါပြီ but ဒါပေမဲ့ she doesn't have language ဘာသာစကားအဆက်အသွယ်မရှိသေးပါ she can spell Helen လေးကစလုံးပေါင်းနိုင်ပါပြီ13 nouns နာမ်အခေါ်ပေါ်73လုံးကို and ပြီးတော့5 verbs ကရိယာအပြုတ်မှု5လုံးကို but ဒါပေမဲ့ she doesn't know Helen လေးကမသိသေးပါ what they mean အဲ့ဒီစလုံးတွေဘာအဓိပ္ပာယ်ရှိနေလဲဆိုတာကို later that day အဲ့ဒီနေ့ရဲ့နှောင်းပိုင်းမှာ Helen and I Helen လေးရဲ့ကျမဟာ were in the garden ဥယျာဉ်ထဲမှာရှိနေကြပါတယ် I was thinking ကျမတွေးနေမိပါတယ် it was my last day ၎င်းကကျမရဲ့နောက်ဆုံးနေ့ဖြစ်ပါတယ် I needed more time ကျမနောက်ထပ်အချိန်လိုအပ်ပါတယ် we walked ကျမတို့ကလမ်းလျှောက်လာခဲ့ကြတယ် over to the water pump ဟိုခတ်လှမ်းလာရေတုံကင်ရှိရသူ I began pumping ကျမရေတုံကင်စပြီးဆွဲလိုက်တယ် then အဲ့ဒီနောက် I put Helen's hand ကျမ Helen ရဲ့လက်ကလေးကိုထားလိုက်တယ် under the gushing water ရေပိုင်းအောက်မှာ as usual ခိုင်းလိုပဲ I spelled the word ကျမစလုံးကိုပေါင်းပြခဲ့တယ် for her သူမအတွက် W A
T E R water W A T E R water ဆိုပြီးတော့ then အဲ့ဒီနောက်မှာ something happened တစုံတစ်ခုကဖြစ်ပွားလာပါတယ် in a very strange voice အရန်ထူးဆန်းတဲ့အသံတစ်မျိုးနဲ့ as if she remembered သူကမှတ်မိသွားတယ်လို့မျိုးနဲ့ something တစ်ခုခုကို from when she was a baby သူကလေးဘဝတုန်းကကြုံတွေ့ခဲ့ရတဲ့ I heard ကျွန်မကြားလိုက်ရတယ် Helen say wow wow Helen လေးရဲ့ပြောတယ် wow wow ဆိုတာကို then အဲ့ဒီနောက် she grabbed Helen လေးကဆွဲယူလိုက်တယ် my hand ကျွန်မရဲ့လက်ကို and spelled W A T E R ပြီးတော့ W A T E R ကိုပေါင်းပြတယ် I called for her parents ကျွန်မသူ့ရဲ့မိဘတွေကိုအော်ခေါ်လိုက်တယ် Captain and Mrs. Keller Captain and Mrs. Keller တို့က came running out ပြေးထွက်လာကြတယ် of the house အိမ်ထဲကနေ Helen လေးဟာ reached for her mother သူ့အမေနာကိုရောက်သွားတယ် and spelled M O T H E R ပြီးတော့ M O T H E R ကိုပေါင်းပြတယ် into her hand သူ့အမေရဲ့လက်ထဲကို then T E A C H E R အဲ့ဒီနောက် T E A C H E R next အဲ့ဒီနောက် Helen လေးဟာ put her arms around me သူ့ရဲ့လက်တွေနဲ့ကျမကိုပိုင်းဖက်လိုက်တယ် she was so happy Helen လေးကအယံကိုပျော်နေပါပြီ she now understood သူအခုနားလည်သွားတယ် what words were စကားလုံးတွေကဘာတွေလဲဆိုတာကို at last နောက်ဆုံးမှာ she had a key Helen လေးကတော့တချောင်းရသွားပါပြီ to language ဘာသာစကားအဆက်အသွယ်ကိုဖွင့်ဖို့ the world was hers ဒီလောကကြီးဟာသူမရဲ့လောကကြီးဖြစ်ခဲ့ပါပြီ I held her hand ကျွန်မ Helen လေးရဲ့လက်ကိုကန်လိုက်တယ် and spelled the words ပြီးတော့စလုံးတွေကိုပေါင်းပြခဲ့တယ် I L O V E L O V E H E L E N H E L E N Helen went on Helen လေးကဆက်လက်ပြုလုပ်ခဲ့ပါတယ် to learn လေ့လာဖို့ to speak စကားပြောတတ်အောင် read စာဖတ်တတ်အောင် and write ပြီးတော့စာရေးတတ်အောင် in 1904 1904မှာ she graduated Helen ကဘွဲ့ရခဲ့ပါတယ် from Radcliffe College ကနေ one of the best colleges အကောင်းဆုံး college တွေကတစ်ခုဖြစ်တယ် in the United States American ပြည်ထောင်စုမှာ she later Helen ကနောက်ပိုင်းမှာ wrote books စာအုပ်တွေကိုရေးသားခဲ့တယ် appeared in films ရုပ်ရှင်တွေထဲမှာသရုပ်ဆောင်ဖြစ်ပေါ်ထွက်လာတယ် toured foreign countries နိုင်ငံတိုင်းပြည်တွေကိုလှည့်လည်သွားလာခဲ့တယ် and became famous ပြီးတော့ကြော်ကြားလာခဲ့တယ် all over the world ကမ္ဘာတစ်ဝန်းလုံးမှာ Helen and Annie နဲ့ Annie တို့ဟာ stayed together အတူတကွနေထိုင်သွားခဲ့တယ် for 50 years နှစ်ပေါင်း50ကြာအောင် until Annie's death Annie ကွယ်လွန်သွားတဲ့တိုင်အောင် in 1936 1936မှာ Helen died Helen ဟာကွယ်လွန်ခဲ့ပါတယ် in 1968 1968မှာ